မမငိမ့်အထီးရှာတွေကိုပြောထားရင်တတိယနေမိခဲ့တဲ့ကောင်မှာဆောင်တော်ကူပန်းနေလို့ဒီချိန်ဆိုမမဘယ်တိမ်မှာဘလို့လွင့်နေမလဲအဲ့ဒီနင်းစီဖူးလေးဟာခုဆိုဘသူအာငွေးနဲ့ပွင့်လန်းနေပြီလေကျွန်တော်ကမမြဲတဲ့လက်တွေကိုမှဆွဲထားချင်မိတာမတီလားကန်းကော်မြို့တော်တချင်းကိုနှစ်ယောက်နားထောင်ရင်တိတ်ဆိတ်ငြိမ်သက်နေတဲ့အရာတောင်ကျွန်တော်တို့မျက်လုံးကိုမျက်လုံးချင်းအပြုံးကိုပြုံးချင်းခံယူပြီးမောက်ပါပေါ်ကမနှခမ်းနေရတွေကျွန်တော်တို့ဟာအရာကိုလွန်ဆန်ခဲ့ပြီးတယောက်အတားကိုတယောက်လွန်ဆန်နိုင်ခဲ့ကြမောင်ကြောင့်ကြာခဲ့ရတဲ့မျက်ရည်တွေလို့မဆွဆွဲပါပြန်မရနိုင်တော့တဲ့ຢာတွေထဲမကိုပဲမဲပြီးပါတယ်အရင်ကမနိုင်ခဲ့ဘူးတဲ့ကျွန်တော်နိုင်ငံတော်မှာသာပြန်လဲအုပ်ချုပ်ပါငင်းရီမရီကျွန်တော်ရစ်မှုရတဲ့အဖြူရောင်ပန်းလေးဝါတည်ချင်စရာကောင်းလာတဲ့အခါ one summer still ခဏနားထောင်မိတယ်အဲ့ဒါကလည်းတတိယမိသူတွေအတွက်တည်ဆုံးခြင်းတစ်မျိုးပဲမဟုတ်လားနားနဲ့လည်းမနာနဲ့ဝါနဲ့လည်းမနာနဲ့မငိမ့်နှလုံးသားနဲ့ပဲနာပါအရာပြီးဆုံးသွားပြီဆိုပေမဲ့ကျွန်တော်ကတော့မငိမ့်ကိုအသက်တမျှချစ်ရတယ်မိနိုင်လားဆိုတဲ့မိခွန်းတွေအတွက်မကိုကျွန်တော်ဝါထဲမှာပြန်ရှာလို့ရနိုင်ပါအောင်မလားလို့ပြန်ဖြေပူတယ်အနာတရားတွေကိုလက်ထုံးဖို့အခန်းတကာကိုလောအောင်ပိတ်ထားရတယ်ပြန်လာမှာပါဆိုတာကိုဖြေသိမ့်ခြင်းနှုတ်ပညာပဲနန်းနေကြနှခမ်းလေးရအစထိတွေးမိတဲ့ပေါင်တန်လေးအစုံကျွန်တော်မှာတတိတရားဆုံးရှုံးရတယ်မောင်အောင်ချင်းပြောအောင်နေပြောပြီးမောင်ကြောင့်မပျော်ရှင်ခဲ့ရတာတွေအတွက်တောင်းပန်ပါတယ်ငင်းရီမဖြစ်နိုင်တော့မှပေးနေမိတဲ့မြတ်တာတွေဝေးနေတော့မှမမေ့နိုင်တဲ့တတိယချင်းတွေပေါ့ကံမပါတာတော့မှကြံလာမှလို့ပဲကျွန်တော်တွေးနေတော့မာအေတူနိုဝင်ဘာ19/2023ဆောင်ထိနားဆင်ပြီးခဲ့တဲ့အတွက်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်ရှင်ကျွန်မရွှေတုပ်ပါ